ကရင်ပြည်နယ်ဝန်ကြီးချုပ်ဦးစောမြင့်ဦးပြည်နယ်တရားလွှတ်တော်တရားသူကြီးချုပ်ဒေါက်ခင်ဆွေထွန်းပြည်နယ်အစိုးရအဖွဲ့ဝင်ဝန်ကြီးများကရင်မျိုးသားစီယုံကင်အင်ယူတက်မဟာချောင်းဒူပလာယာခရိုင်ဥက္ကဋ္ဌပတိုးစောရွှေမောင်ကရင်ပြည်နယ်ငင်းကြေးရေးအထောက်အကူပြုကော်မတီဝင်မြို့ပြမြို့ဖားများ ရှေ့ဦးစွာပြည်နယ်ဝန်ကြီးချုပ်နှင့်အဖွဲ့အားကော်ကရစ်ခရိုင်ကော်ကရစ်မြို့နယ်ကျုံတို့မြို့စိုက်ပျိုးရေးနည်းပညာပြန့်ပွားရေးစင်တာ၌စိုက်ပျိုးရေးဦးစီးဌာနမှကျင်းပသောမိုးစပါးစိုက်တောင်သူများအားစင်တုခမျိုးစပါးRSနှင့်တဘာဝမြေဩဇာများထောက်ပံ့ပေးရသည့်အခမ်းအနားသို့တက်ရောက်ခဲ့ကြပြီးပြည်နယ်ဝန်ကြီးချုပ်ကမွေးဖွားသည်မှာတည်ဆုံးချိန်အထိလူသားတို့၏နေ့စဉ်ဘဝဖြစ်သန်းမှုတွင်စားသုံးခ
ဝန်ကြီးချုပ်၊ပြည်နယ်တရားလွတ်တော်တရားသူကြီးချုပ်၊ KNU ဒုပလယခရိုင်ဥက္ကဋ္ဌနှင့်ပြည်နယ်အစိုးရအဖွဲ့ဝင်ဝန်ကြီးများကမိုးစဘာဆိုင်တောင်သူများအားစင်တုခမျိုးစဘာနှင့်တဘာဝမြေဩဇာများထောက်ပံ့ပေးအပ်ခဲ့ကြပါသည်။မိုးစဘာဆိုင်တောင်သူများအားစင်တုခမျိုးစဘာ RS နှင့်တဘာဝမြေဩဇာများထောက်ပံ့ပေးအပ်ရာမှာကော့ကရိတ်မြို့နယ်အတွင်းရှိရန်ကုန်ဒေါ်ဖျား၊ကျုံတိုးချောင်းဖျား၊ကျုံပိုင်းအနောက်ဘက်ကမ်းခြေရွာများမှာမိုးစဘာဆိုင်တောင်သူများအားစင်တုခမျိုးစဘာ RS 200တင်းနှင့်လင်းနို့ဘူးတဘာဝမြေဩဇာ A200တို့ကိုအခမဲ့ထောက်ပံ့ပေးအပ်ခဲ့ပါသည်။အဒီနာမှာတော့ပြည်နယ်ဝန်ကြီးချုပ်နဲ့အဖွဲ့ဟာတောင်သူများအားရင်းရင်းနှီးနှီးတွဲဆုံနှုတ်ဆက်ရာတောင်သူများကမိုးစဘာစိုက်ပျိုးရေးဆိုင်ရာလိုအပ်ချက်များနဲ့ကုန်ထုတ်လန်တံတားလိုအပ်ချက်များကိုဆွေးနွေးတင်ပြကြပြီးပြည်နယ်ဝန်ကြီးချုပ်ကပေါင်းစပ်ညှိနှိုင်းဖြည့်ဆည်းဆောင်ရွက်ပေးခဲ့ကစိုက်ပျိုးရေးဦးစီးဌာနတည်နှံကာကွယ်ရေးဌာနကွယ်မျိုးစေ့ဌာနကွယ်နှင့်မြေသုံးချရေးဌာနကွယ်တို့မှခင်းချင်းပြသထားသည့်ရွေးရတောင်သူအသိပညာပေးပြကမ်းများအားကြီးစုအားပေးခဲ့ကြပါသည်။ဒီတဲ့င်းကိုပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဖန်အန်ခရိုင်ပြန်ဆက်ကရိုက်ကူးပေးဖို့တာဖြစ်ပါသည်။